ရေထဲမှာရိုက်ရင်ရေပခက်နယ်ဘားလို့လုပ်ရိုက်ပါဟိုဘက်ဒီဘက်ဝဘွားရင်စိုက်မယ်အဲ့မှာသမော်ကြီးအောက်ကနေပခက်ကျိုးတွေနဲ့အဲ့ဒါယူလူးအောင်ရိုက်မယ်နောက်တော့မှောက်အောင်ရိုက်မယ်အခုလက်ရှိရောက်နေတဲ့အမတော်မြန်နန်းတို့ရဲ့နေရာဌာနမှာဝင်ပြီးရိုက်ဖို့ဆိုတာကိုကိုယ့်ကိုယ်ကဒိဋ္ဌာန်ညာအဘမယွေးဘူးအဲ့ဒါသူအကြောင်းနဲ့သူဒီမှာပေးတဲ့ပုံကိုတော့ဗာရိုက်မယ်လို့ပြောထားတယ်။ညီသူကိုမှအမတော်မြန်တဲ့နေရာမတတ်မှာပါဘူး။ဒါနဲ့အဲ့ဒီအကြောင်းကိုလည်းအဘောက်အိမ်မက်ကောအလို့ဝပေးထားပြီးသားဘသူလာပါလိမ့်မယ်ဆိုတာပေးထားပြီးသား။အဲဒီနေ့ပွဲခန္ဓာရဲ့အစီအစဉ်ကအဘဒီ AR သမောကြီးပေါ့နော်။အဲ့ဒီသမောကြီးရဲ့ရေးချပွဲအဲ့တမောကြီးပေါ်မှာအဘတို့ကဇလန်းရဇက်ခွဲရပြောမယ်ဆိုလို့ရှိရင်အမကျန်းထန်တဲ့ပြက်ွက်တွေပါတယ်။အဲ့မှာမိချောင်းကြီးဒီတမောတွေကိုထိုးတက်လာတာတွေအဲ့နောက်ပြီးတော့ငကားကြီးကိုဘက်ကနေဝင်လာတာတွေတိုက်တာတွေခိုက်တာနောက်လေမုန်တိုင်းတွေတိုက်တာတွေအဲ့ကြားတော့အပေါ်ကနေပြုတ်ပြအရေးတွေကိုအဲ့ဒါမျိုးအောက်ကမိချောင်းတွေကထိုးဟပ်ပြီးတော့ရိုက်တင်လိုက်အပေါ်တက်လာအဲ့အဲ့လိုမျိုးအတွက်ကိုအဘရိုက်ရမှာရိုက်မှာဆိုတော့ဒါကဘာလဲဆိုတော့မြန်စေးအောင်မင်းသမီးရဲ့အကြောင်းမြန်စေးအောင်မင်းသမီးလို့ရှေ့မှာတည်ထားတဲ့လူတွေအတွက်ကိုအဘအရင်ဆုံးပြန်ပြီးတော့အယုတ်နဲ့ပေါ်ပေးတာတကယ်ရှိခဲ့တယ်တကယ်ဟုတ်တယ်တကယ်ဖြစ်တယ်ဟာလာပေါ်ပေးတာအဲ့တော့ဒီသမောကြီးနဲ့ပတ်သက်တဲ့သမိုင်းကြောင်းလည်းဖြစ်နေဒီသမောတွေကအဲခေါင်းကမှပါတဲ့ဓာတ်တော်တွေရွှေတွေကြောက်သံပရမများတွေအားလုံးဟိုများသိအောင်မင်းသမီးရတယ်ဘယ်မှာတူးပါလာယူပါအဲ့လိုပြောတော့လာတူးရတူးရင်ယူရင်ရတဲ့ပစ္စည်းတွေအားလုံးတပြိုင်တည်းပဲကြွာတီးတီးရအကြံနေတဲ့ပုံစံနဲ့တူးနေတယ်တော့ဘုံဘုံရခုနပြောလို့တပုံစားပါနှစ်ပုံတူးပါအဲ့ဒါလှူတာပဲအဲ့လူတိုင်းရဲ့အတွက်ကြောင့်မလို့ဒီဘက်မှာဘာဖြစ်လာလဲဆိုတော့ဒီသမောကြီးရဲ့ကြာရောက်မယ့်အန္တရာယ်တွေအားလုံးကိုကျွမ်းမှန်ကြီးဖြစ်တဲ့ဥရှင်မြေဆောက်နတ်မဏိမေခလာအားလုံးကနေပြီးတော့ဒီရဏာတွေမဖိတ်စေအောင်ဌာပနာတိုက်ထဲကိုရောက်အောင်အဲလာလှူရဲဥစ္စာမပြည့်စည်အောင်ဆိုပြီးတော့စီစဉ်တဲ့ပွဲဖြစ်လို့ဒီသမောကြီးဥပ9လနဲ့17ရက်ပေါ့လုပ်ပြီးတော့အကုန်လုံးစီမံတာဖြစ်ပါတယ်အယုတ်ကစားရှေ့ကြာအယုတ်ကတချမ်းမောကနေပြီးတော့မှထွက်တဲ့ဟာမျိုးတွေပဲဆိုအဲ့တော့ကိုရီးယားပြားကိုရီးယားမလုံးဒီဘက်ခေလို့မဟုတ်ဆိုနိုင်ငံကကနေဆွဲထုတ်တာကြောက်နိုင်ငံကကနေဆွဲထုတ်တဲ့အယုတ်တွေဖြစ်နေတယ်အဲ့တော့အဲ့ဒါနဲ့ဗာစီမန်ဆောင်ရွက်ပြီးတော့လုပ်တယ်ပေါ့အဲ့အခုဒီနောက်မှရှိတဲ့ပစ္စည်းရဲ့ကုန်ကြမ်းစီအားလုံးက800ရှိတယ်အတိတော့မဟုတ်ပေါ့800ကျော်တယ်ဟုတ်အဲ့လိုအမျိုး800ရှိတယ်ပေါ့အဲ့လို800ဖို့ရှိတယ်ပရမတ်ရိုက်ကူးထားတဲ့ရိုက်သားမပါဘူးစက်သားမပါဘူးပစ္စည်းပဲကြီးပဲပေါ့ပညာကနဲ့အဘပညာကားနဲ့ဆိုရင်တော့အဘ900ကျော်ရမှာပေါ့အဘဒါ900တော့ဘာမရဘူးအဘပြင်မာမှုပေါ့အဲဝါလေးနဲ့ဓာတ်လေးချောင်းပါပဲဘာမှမပါဘူးအဲလုပ်တယ်အဲ800ကျော်မှရှိတယ်တမောကြီးပြောင်းဒီဆောက်တာတော့ဘာဝါပေါ့စက်တောင်းဝါပေါ့မြင်ဝါပေါ့အဲလိုဟာမျိုးတွေဘန္ဓုစိတ်ဝရင်စိတ်ပေါ့အဲ့ဒါနဲ့အဘဒီဆောက်တယ်ကျိုးကတော့ plus စိတ်ကျိုးရှိတယ်ဓာတ်လေးကတော့အိမ်ထဲမှာစက်သွန်ကြီးရဲ့ဓာတ်အဲအဲ့လေးတုံးတယ်ပေါ့ဆိုအဲ့ဓာတ်နဲ့တုံးခုတဲ့ပါပဲအဲကြောက်ပြားလို့ဆက်ပြားလို့ဘာမှမပါပါဘူးအဘကအားလုံးဆရာတစ်ပည့်တွေအဋ္ဌာန်ပြီးတော့လောက်ကြတာပေါ့အဲ့လိုများပါဒီသမောနဲ့ပတ်သက်တဲ့ဥစ္စာရောအခုဒီပစ္စည်းတွေအားလုံးအတူတူပဲဒါတွေအားလုံးကအဲ့လိုကျွန်တော်ဖြစ်ပြီးတော့ကတ်ကြတာပဲအဲ့လိုပုံစံလုပ်ယူရပေါ့ကိုဖြစ်ချင်တဲ့ဥစ္စာတွေလုပ်ယူရဒါလည်း तू မဖြစ်ချင်လို့ရှိရင်ဘလောက်ပဲပုံချမ်းဆွဲဆွဲမပေါ်ဘူးပုံချမ်းလည်းမထင်ဘူးအဲဓာတ်ရပဲရှာပါညာမလုံနဲ့မလုံနဲ့ဒီနေ့မလုံနဲ့တော့အဲ့စင်တော့ရှိရသူတို့တကယ်ရှိကြောင်းပေါ့အဲ့လိုကောင်ဖြစ်တယ်ဒီသမောကြီးကလူးမအောင်ပကက်ကြီးနဲ့ကစားမှာအဲ့လိုကစားမှာဆိုတော့မုံတိုင်းနေရှိမယ်အဘရေပိုက်တွေနဲ့မိသားဆက်တွေနဲ့ခြားတယ်။အဲဒီခြားတဲ့အခါကျဒီမှာအကောင်လုံးဖြစ်နေတဲ့အဖြစ်ပြက်ကြီးကိုဒီသမောတွေကအမောက်လွယ်တယ်။အတိန်လွယ်တယ်။အဲ့လိုဟာမျိုးပေါ့။နောက်ဆုံးခေတ်တခုမှပြီးခဲ့တဲ့ဟောပေါ်ဟိုကောလိပ်ခေတ်စကားတစ်ခုပြောမယ်ဆိုရင်အဲ့သမောပေါ်မှာပေါ့ဟိုမိုးသီးကြွေတာကိုထီးနဲ့ထွက်ခါတော့အဲ့သမောမောက်တယ်။အဲ့လောက်ထိရရှိခဲ့ဘူးလေ။အဲ့လိုဟာမျိုးအဘကကြုံတိုင်းလည်းအများကြီးပဲ။အဲ့လိုဒီသမောရဲ့ပုံစံတိုင်းကိုဆင်တဲ့အတွက်ရေထဲမှာရိုက်ရင်ရေပခက်နယ်ဘားလို့လုပ်ရိုက်ပါအဘဒီရဲ့ဝဘွားရင်စိုက်မယ်အဲ့မှာသမောကြီးအောက်ကနေပခက်ကျိုးတွေနဲ့အဲ့ဒါယူလူးအောင်ရိုက်မယ်နောက်ပြီးတော့မှောက်အောင်ရိုက်မယ်အဲ့ဒါမျိုးတွေရိုက်မှာဆိုတော့သူရဲ့ပြသပုံရက်20ကပြောတာပေါ့အဘ2လလောက်ရိုက်ရဘာလို့ပါလဲကျန်တဲ့ရက်20ပေါ့ဒီသမောဘယ်လိုနီးနေဖြစ်ဖြစ်အဘဒီထက်မှရေချင်းနေပါတယ်အောက်ထက်မှာအဲ့လိုအမျိုးတဲ့တွေပါတယ်တဲ့ဘုံတွေပါတယ်သူကပြတိုင်းတော်လို့ပဲဒီဘက်ဆောင်ဒီဘက်ပြန်တဲ့ဒီဘက်ဆောင်ဒီဘက်ပြန်တဲ့အဲ့လိုရေချင်းနေတဲ့အဘလို့ထားအဲ့တော့ကြောင့်မလို့ဒီသမောကိုတကယ်လဲစီမဲသွားလဲသွားမယ်ရောက်တဲ့မျိုးတိုင်းမျိုးတိုင်းမှာလဲရောက်ပြီဆိုတဲ့အကြောင်းနေအဘသတင်းပို့မယ်အဲထွက်ပြီဆိုတဲ့ထွက်ပြီဆိုတဲ့အကြောင်းနေအဘသတင်းပို့မယ်အဲ့ဒီနီးစနစ်နဲ့ပဲအဘသွားမယ်အဲသူကတော့ပျက်စီးနိုင်တဲ့အင်အားတော့ရှိတယ်ဒါနဲ့အဘယုံကြည်တာတခုတော့ရှိတယ်အဘစိတ်ကအဲ့ပျက်စီးနိုင်တဲ့စိတ်ကိုနိုင်တယ်အဘကြည့်စမ်းပါ
Dosa alam bahu, awal loga masih ni, loga nubinya seni alam wah, kalau wayun biro, jisak kau, pamur eh, pungsan ni meja. Tapi di ni ama, kami dosa ni, aku malam jangan nulis ni ama, kekal ni aisy. Atu le lochen lochen lo lumiau, nampak dikeh ke pungsan ni le tua, apa ni lumiau, nampak si lo di le tida me kanya tu, apa tida ni me duri juri, juri le time me pasi me jauh la jawa le. Ayah lalai bokor ya, peniaman ni. Ayat yang mana piye dah lulus itu boleh, macam coba. Aku lesi jauh ni le, malam yang nanti ni ada tanah mah, wibi jayu surau, kuagulah di sana. Abah mewibu, kami tu jauh ni tu di mana piye bokor, abah jayu melu piye thale. Ni itu ko mah, malam yang nanti ni ada tanah mah. Karena ayat jauh le, abah ayat ko, lalu abah piye dah bida, betul lah balai mesra piye dah bida. Ayat itu jauh abah kuce malo. Sesejak saya kuih ubi sih, lalu deh, tu nanti time melu, niol deh, ti leh ti thar leh, jauh lama je, dah mau balai tu ni aja, ama kan jenah, jauh mesra ti leh tu aja deh, thamne lari buku, alam alam, biasa yang payah mah, biasa yang minum ini, tui gede sura, nama ti sih leh minum ini pepsi balai, alaloh biasa mau, abahu bazar dia ni me, lalu deh buku iba leh, ayat dia leh, jauh labi jaya, jaya lumiau. Tolu aje tadi kan, tolu lolo ni le, tapi tapi bi, wibat dan bi, lolo ni bokor ni, jauh jauh lah. Ayo ba. Yang tu apa, cawan ni mah jaya. Kena saya ngajau. Di bawah mana ni mah kena saya ngajau lagi. Nawa terima dah. Bora terima dah ibab. Di mana masih, ini masih serb kiri de. Nampak dah alam, kena saya ngajau ba. Ada biran apa, di udah ngomui cawan pihatnya. Jiji sana. Ayah biru mah apa, ia liu dah cak. Ayo ba. Siapa boleh beli sana dah le tu, bahaya ni balik cari. Di wane, di subyali ne, di koli ne, ah, pernah ini makan yang buat, air lu hamil buat. So abah ye mula dong buat, ye lima lah, abah ada yo, cumbu ye, miao ye, miao bo ye, ye ngan, ye jo. Abah orang bawa ni abah mampu ni macam ni. Terakhir abah yo lirik hulau tu, lalu air sama abah ni mula dong ne abah, ada ni balik sana, sana kaca lo. Jiran ini selalu lucu lucu, makau ni kau ni, makan ni apa itu, kau ber, kau kua jawa. Aku langsung jalan di kau ni, aku kua lo. Kau main ni lulus lulus ya, aku akan cuci, pek, kain bau, kau lulus dah. Baru dah lulus ni aku, aku terus semua mah. Eh, itu jauh malu, eh, lucu lo, jah, ni ya, aku lili lulus, lili mana senpi wah le, semua tu mah ada bah lili le, aku jadi dah. Biar, suruh lili lulus, ah lili le senpi lo, aku di bawah kubang ni tak biar. Nalai saya tak cakap ni, ayam lo kami buat. Tapi tu jauh, ya biar me, di dalam ni ya biar me buat. So ini nak lihat kami ni sahaja sih. Baru siapa yang mahu ini, pihak orang ini tuan yang mahu jauh ni, pihak tuan ini sah ni buat lihat kami ni sahaja sih. Tapi apa ayam lo mahu, tu mesti biar dia sedih, apa yang lain dah. Ayam lo, mesti biar dia sedih, apa yang lain dah. Ayam lo kami buat, no, itu jauh lo mesti biar dia sedih, apa lo yang lain dah leh so. Malam yang nanti ye, mesti sahun ni le sekian tu alai biro tu tiga le, jadi nari biji dia masih dia hari, agak orang MAP biro tu thagai, so ai kisah ni pada tu, ngaji dene wujud kisah, tu loga ini mah bawa sah le, aido alu mesum tuau, mesum tuau le sekian alai dia jauh mau tu ye sebe, awak ai hari tadi thora iba nyai si, thamu alu le bapik gore, kekalu di malam yang nanti pada lu bapik lu elau di Uhen jo jay bade le solusi, abah terjemah jay dia lu piala lu ya. Nama dah me, alam itu kawadi tu kuya ni tu kulo bo. Abah biran nama kawadi dia ni nama esa. Aku di lu bo nama umau. Tapi kawah baloti ke, miji dia u ya. Abah ini mana ya? Leri me ayu sen lah, sen lah biar kaca thara thara. Kemar yeju le cema ayu bo ya le me. Abah ayu ini mana? Ila biar abah yeju le kaca, yeria miji wajah jaja miji ada. Jadi jaya lewo ini boh, pepe doa biar, nampak jaya busy tu utuah lah. Ayo busy tu lah biar kaca. Oh dah tu sana we cakap lewa we boh. Dah dah mana cakap lewa we so jadi biar, ayo cakap we malu biar. Eh ni sah dah. Eh sah dah biar nyaja lah, ini biar tawa. Kau dah le cakap ya tu boh, leca cio ne. Ajile ko ayo mah, malu biar. Tu dah nampu kira kesana, malu biar dia lau cino.
တခါကြီးမောင်ကြီးကအဲ့ဒါကိုကင်ဆောင်ပြီးတော့အာရုံပြုပြီးတော့အလုပ်လုပ်ပါမောင်ကြီးနဲ့ထိုက်ပါတယ်တခါကြီးနဲ့ထိုက်ပါတယ်အဲ့ဒါရတဲ့အချိန်အစားအဘပထမတော့ကအမတော်မြန်နန်းနဲ့ဆိုတာဟောဘမေတ္တာပဲပို့တာအဘဖရာသမားလေးစိတ်ကတောက်လျှောက်သွားတာတော့ဖရာဝိပဿနာအဲ့ဒါနဲ့ဖြတ်တာဒါနဲ့အကြောင်းပေါ်လာတဲ့အခါကျတော့အဘလုပ်ရလုပ်တဲ့အတိုင်းနဲ့ဒီလိုဖြစ်တယ်အဲ့ဒါတော့ဒိဋ္ဌဓမ္မပဲဒီနေ့ဒီနေ့ဒီလိုဇာသိမ့်ပေါ့ဘာလို့ချင်းနေဆိုရင်အဲ့ဒီအချိန်တိအဘရအဲ့လိုမျိုးရှိအောင်ပေါ့အဲ့တော့အစ်စ်ဆိုတာကြီးကိုပြကျင်နေဆိုတာတော့စာပေရေးသားတဲ့ဆရာတွေရောစာပေပညာရှင်တွေရောအကောင်လုံးအရန်လေးသားပါတယ်မိသလောက်တွေနဲ့ရေးပြီးတိကျကျပိတ်တာတွေပို့ပေးတာပေါ့အဘကျတော့အဘရဲ့တမိုင်းကြောင်းတစ်ခုရဲ့ဘဝအတိတ်ရဲ့အကြောင်းတစ်ခုနဲ့လာပြီးတက်အဆုံးတာအလုံးဟာမျိုးအဲ့ဆုံတဲ့အတွက်ကြောင့်မလို့ဒီအမရယ်ကောက်အားပါကြကြနာနာပြကျင်လို့အဘတရားကြီးကြိုးစားတာပါအဲအဘကုနာတတ်မှတ်တဲ့နှစ်လပေါ့အဲ့နှစ်လပြီးတာနဲ့အဘပြင်စင်မှုလေးလောက်အောင်မယ်အဲ့တော့ရေသမိုင်းကြီးရိုက်အောင်ပါရေသမိုင်းကြီးရမယ်ဆိုတော့အဲ့ဒါကြီးအလုံးပြီးသွားပြီဆိုရင်အဘကျွတ်ကြောင်ရမယ်ကျွတ်ကြောင်မယ်ဘာကျွတ်ကြောင်မလဲဆိုတော့မြန်မာဆိုတာလက်ကြည့်ပါအောင်ဒါလေးတစ်ခုမှပဲအဲ့အဲ့ကားလေးကိုအဘမြန်မာပါဆိုအလုံးကိုစားပြုပေါ့မြန်မာဆိုတော့လက်ကြည့်ပေးပါဦးနောက်လက်ကြည့်တာကြားလို့တော့မထင်နဲ့ဒါနဲ့စူပေါင်းပြီးလောက်ရတဲ့အင်အားစူပေါင်းထမ်းတာတဲ့အင်အားဟောတဲ့သားမီးရဲ့ငွေကြီးပတ်စံနဲ့ဆိုတော့ဒီသမိုင်းတစ်ခုကိုပြကိုကျိုးဘာရှိဘူးအဲ့လိုဟာမျိုးတည်စေခြင်းနဲ့ရှိတာကိုလည်းတည်စေခြင်းအဲ့လိုဟာမျိုးတွေနဲ့အမဘေးတော့တည်ပြပါမယ်